အားလုံးမင်္ဂလာပါတူတူ channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ရှင်။ဒီကျွန်မရှင်းပြမယ့်သင်ခန်းစာကတော့ Microsoft Excel မှာပေါ့နော်။ကဏ္ဍတွေကိုအလွယ်တကူပေါင်းလို့ရတဲ့နည်းတွေနှုတ်လို့ရတဲ့နည်းတွေအကြောင်းကိုကျွန်မကရှင်းပြသွားမှာဖြစ်ပါတယ်။ကျွန်မရဲ့သင်တန်းလေးကို Like and Share Subscribe နဲ့နှိပ်ပေးဖို့မမေ့ကြပါနဲ့အောင်နော်။ Okay ပထမဦးဆုံး Microsoft Excel လေးကိုတစ်ချက်ဖွင့်လိုက်ပေါ့နော်။ Okay, Microsoft Office ဆိုတဲ့ Excel လေးကိုတစ်ချက်ဖွင့်လိုက်ပါပေါ့နော် Microsoft Excel ကိုတုံ့ပြန်ပြီးတော့ကဏ္ဍတွေကိုလက်တကူပေါက်လို့ရတဲ့နည်းရဲ့လုပ်လို့ရတဲ့နည်းအကြောင်းကိုရှင်းပြသွားမှာဖြစ်ပါတယ်။နောက်ပထမဦးဆုံးအဲ့ဒီဟာမှာ font လေးတစ်ချက်ရေးလိုက်ပေါ့နော်။ကျွန်မက win message ချနဲ့ဒီမှာတက်ကြောင်း win message ချ Okayအဲ့ဒီဟာပေါက်တဲ့နေကြောင်းကျွန်မရှင်းပြသွားမှာဖြစ်ပါတယ်အဲ့ဒီ1000ရယ်2000ရယ်3000ရယ်ပေါက်လို့ရရအတွက်အဲ့ဒီဟာလေးကို select ပေးလိုက်ပါ select ပြီးတော့အဲ့ဒီထက်မှာ auto sum နဲ့ပေါက်လို့လည်းရတယ်เนาะဒါမှမဟုတ်အဲ့ဒီဟာလေးကို format လေးနဲ့ပေါက်လို့လည်းရတယ်เนาะအဲ့ဒီဟာလေးကိုမြင်မြတ်ချင်း keyboard မှာရှိတဲ့မြင်မြတ်ချင်းကိုတစ်ချက်နှိပ်ပြီးတော့1000နဲ့2000နဲ့ပေါင်းမှာပေါ့เนาะအဲ့တော့ keyboard မှာရှင်းကိုပြီးတော့အပေါက်လက်ခံတာတစ်ချက်နှိပ်2000အဲ့ဒီတစ်ခုပဲပေါင်းမှာဆိုရင်အဲ့ဒီ formula ထဲမှာပေါ်ပြီးတော့ enter လေးတစ်ချက်နေဒါဆိုရင်3000ပဲဟာနဲ့1000နဲ့2000နဲ့ကိုပေါင်းထားတဲ့3000ပေါ့နော်ဒါမှမဟုတ်အဲ့ဒီ3ခုလုံးကိုပေါင်းလို့လည်းရတယ်နော်အဲ့ဒီဟာပေါ်ရတဲ့မြင်မြင်ချင်းကိုတစ်ချက်နေ1000ပြီးတော့အပေါင်း2000ဒီပုံမှာအပေါင်း3000ပြီးတော့ဒီပုံမှာ enter လေးတစ်ချက်နေ okay အဲ့ဒီဟာဆိုရင်အဲ့ဒါ1000 2000 3000ရဲ့ပေါင်းထားတဲ့အဖြေပေါ့နော်6000ဒါမှမဟုတ်ရင်နှုတ်လို့လည်းရတယ်အဲ့ဒီဟာလေးကိုနှုတ်ရအတွက်ကျမတို့က formula လေးနဲ့နှုတ်မှာပေါ့နော်နှုတ်ရအတွက်အဲ့ဒီဟာလေးကိုမြတ်ချင်းခံတယ်ဥပမာ3000တန်းမှာ2000နှုတ်မှာပေါ့နော်အဲ့ဒါဆို3000နဲ့ပြီးတော့ဒီပုံမှာ minor လေးတစ်ချက်နဲ့ပြီးတော့2000နှုတ်မှာတက်ကြောင်း2000ဆက်လက်ပြန်ပြီးတော့ enter လေးကိုတစ်ချက်နှိပ်လိုက်ပါ okay အဲ့ဒါဟာနှုတ်ချင်းပေါ့နော်အဲ့ဒါ3000နဲ့2000နှုတ်ထားတဲ့အဖြေပေါ့နော် okay အဲ့ဒီဟာကဏ္ဍကိုလွယ်တကူပေါက်လို့ရတဲ့နည်းနဲ့နှုတ်လို့ရတဲ့နည်းအကြောင်းဖြစ်ပါတယ်ရှင်။ Okay ကျွန်မရဲ့ video file လေးကိုစနေဆိုထိကြည့်ရှုပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ရှင်။ကျွန်မရဲ့ video file လေးကိုလည်း like နဲ့ share စကားလေးနှိပ်ပေးဖို့မမေ့ကြပါနဲ့ဦးတော့အားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။